animali vale una ragione a quei animali vale sarà da allo me mi va da le la mi che ma da mi ami ma so da le la di riesci a no da animali bo no e ne ma le la mi che ma e di mamma te buio va lo lui ya ti lo ga da mi e allora mi era 100% in ava va lo so di a me ไม่ใช่แค่หมอโอเคแล้วก็ว่ามันไม่ใช่แค่นะคู่คุยกันอยู่ชื่อไอ้หลูอาเตมีช่องเนี่ยตะติไปชื่อมาหมอกว่าดาเมย์เนี่ยเปียงนี่มีเจนเนี่ยมีเจนเนี่ยตามมีเจนเนี่ยเมย์อ่ะเนี่ยไม่กล้ามีไม่กล้าในตัวเดียวซะตู่อเมเนี่ยโหเปล่าชิมุ่ยเนี่ยนี่ก้าวเสียเจนเนี่ยไอ้ไส้เนี่ยกว่าอเมเนี่ยโหโจ้ซ่าเลยอเมเนี่ยอย่าตะคู่ขึ้นหมาลงเลยเปียว เลยมาตรงนี้เลยมาแล้วก็เปล่าไม่ได้เนี่ยโคหน่อยเนาะไปไปถ้วยอ่ะดีก็ดีเว้ยพี่ไม่เอากูก็เลยโคหน่อยโคหน่อยก็ตัวนี้เป็นมาเลยอกุเปลี่ยนแล้วโอเคโอเคตะเงินจริงเนี่ยอเมเนี่ยหลอกท้าเลยพี่ล่ะเอ้ยนี่หาเลยไม่รู้ผิดตาเลยกูเฉยดีกว่าเอ้ยเอาล่ะเว้ยเอาล่ะตีล่ะกูจ่ายหน่อยกูก็เลยโหตรุเอาล่ะไม่รู้ผิดนี่ล่ะกูก็ใส่ไม่ซูนี่บ้านี่บ้านี่ตัวเจนน่ะไอ้ไส้ชั้นน่ะไปเยอะสุดกว่าเอาล
ဟုတ်ပါတယ်အဲကြိုက်တယ်သမီးနဲ့ပတ်သက်တော့တော့မကြိုက်တာအရင်နေပါတယ်ကြိုက်တာနေရမမမမကြိုက်တာရှိပါတယ်သမီးစိတ်ကြီးတော့ဒါကြီးတာတခုပဲတော့နတော့ဒါကြီးတဲ့စိတ်ကြီးတယ်ပေါ့နော်အဲ့ဒါတခုတော့မကြိုက်ဘူးသူ့အမြဲတမ်းပြောသမီးအင်္ဂလိပ်ကတော့စိတ်ကြီးရတယ်စိတ်ရှုံးနော်စိတ်ရှုံးအဲ့ဒါတော့အမြဲတမ်းပြောရတာပေါ့နော်အဲ့တခုကတော့အမြဲပြောရတာသိပြီလေဒါကစိတ်ကြီးရတယ်စိတ်ကြီးတော့ဒါကြီးတယ်သူကချော့ပြောမှတော့ကြတယ်သူ့သွားချင်ကိုဆိုးတယ်ကိုချမ်းလို့မရဘူးလို့မျိုးပေါ့နော်အဲ့ဒါတွေပေါ့အဲ့တခုပါပဲကျန်တာတွေကတော့သမီးကအကုန်လုံးဘာမှမပြောစရာမရှိဘူးရမ်းလိမ္မာတယ်သမီးလေးပဲလိမ္မာအဆဆအရာရာပေါ့နော်အကုန်လိမ္မာတယ်ပညာကျောင်းတက်တော့လည်းအရန်စာစူးစားတယ်ရမ်းလိမ္မာစာလည်းရမ်းတော်ခဲ့ကိုလုံးဝသူငယ်တန်းကြီးဆယ်တန်းအောင်တဲ့အထိပေါ့နော်တစ်တိုင်းစုရတယ်သမီးကကိုဆယ်တန်းအောင်တော့လည်းနှစ်ချင်းပေါက် 3D ပဲသူက၈တန်းလုံးကလည်း၈တန်းအောင်တော့ 3D အလိုပဲအရန်စာတော်တယ်နော်အစိမ့်မကြီးခဲ့ရတော့နော်သူပညာရေးတဲ့ပသက်ပြီးတော့လေသမီးစာချက်အဲသမီးစာချက်တခုမှပြောစရာမလိုဘူးသူတောင်သူချေးပေါ့နော်ဒါကတော့အဲ့လိုပဲဒီမှာဒီမှာဗမာပြည်မှာဘွဲရပြီးတော့လည်းဒါမှအကြောင်းလေးတော့တက်တော့လည်းဟိုအမီနဲ့ตัวตุชิตัวเลยตัวลาเลยที่มันจ้องไปได้เยอะดีไปอะกูยังสะจุษาเลยแล้วซุ MBA ก็ได้ที่ปอนเนาะยังอ้ายอ่ะเนาะตะเมียโหเตียนนี่ตะมีสาดิไล่ไล่ล่ะไม่มีเยสายังขึ้นตาเลยสุดท้ายเนาะตะมีสามารถเอารู้พี่เฉยไหนตัวเอาได้มั้ยล่ะยังสึกชันน่ะปอนเนาะตู้เนี่ยปะทะไปแล้วปัญญาเนี่ยปะทะไปแล้วสึกนี่แค่อ่ะเนาะจันน่ะแล้วบาจ้องเนี่ยมาตะมีเนี่ยปะทะไปสึกนี่แค่อ่ะစိတ်ချမ်းသာခဲ့ရတာပဲပေါ့နော်တမီးနဲ့ပတ်သက်ရင်ကအများကြီးစိတ်ချမ်းသာခဲ့ရပါတော့အဲ့တော့လေတမီးတို့ရန်လဲချစ်တယ်ရန်လဲကျေးဇူးတင်တယ်မင်းကဂျုံတတ်တာပေါ့ဘုံယူရတာပေါ့ဘုံယူရတာသူနဲ့ပတ်သက်ပြီးမြန်မ်းကုံယူရတယ်လေအတက်ကက်တစ်ကုံပါလေဟုတ်ကုံပါအတက်ကက်တစ်ကုံပါလေနေ့တိုင်းစုရတယ်ဆရာမတွေကလည်းရန်ချင်တယ်မလီစနဝင်းလေးကရန်စတော်တော်ပဲမာရဲ့စနဝင်းလေးကချောလဲချောလဲစားလဲတော်တယ်မလီအမကတမီးလေးတယောက်ဆိုတယောက်မန်းတီတီကန်ကောင်းနေအဲ့လိုမြင်ပြောခံရတာပေါ့ဆရာမတွေအခုတိချစ်ပါတယ်ဆိုတဲ့တကုံတစ်ကကြောင်လာဟောင်းလေဆရာတော်ဝေးပါဆိုခုလည်းပြန်ဆုံးတယ်ခုတတိယံချစ်ကြပါတယ်သူကအဲဆဲတော့ဒီမှာဘွေးဘွေးယူသေးတယ်လေဒီမှာဗမာပြည်မှာဒီမှာအစီတူးမှာတော့ဘွေးယူသေးတယ်လေဗမာပြည်မှာဘွေးရတဲ့အချိန်မှာအရန်ဆော့တယ်အဘွေးရပြီးတော့တခါအဲ့မှာမလေးရှားမှာကြောင်းတက်ချင်လို့ဆိုတော့ထပ်ဘွေးလို့ချင်လို့ဆိုထပ်တော့တက်အဲ့တော့အဲ့လောက်လေအဲ့တော့မမတော်နေတယ်မတော်မမမီတော့ဘူးအခုဆိုမမီအချာချင်းဟိုဟာရီဖြစ်တယ်လေကတ္တနာရီဖြစ်ပါတော့အချောင်းကြီးပိတ်တော့လေအချောင်းစစ်စစ်တော့အဲဟုတ်တယ်အဲ့လိုမျိုးတွေကအချောင်းနေပြီးတော့အဲ့ချိန်တော့ငယ်သေးတယ်အဲ့မှာအချောင်းနေပြီးတော့အန်ကွာရီအများကြီးလဲဟိုကဖြစ်သွားတယ်နော်အချိန်ကြီး waste ဖြစ်တယ် waste ဖြစ်တယ်အဲ့ဒီကအဲ့လိုမျိုးတွေ waste ဖြစ်သွားတယ်ဆိုတော့အတိအကျဆိုလို့ရှိရင်ခုနှစ်နဲ့မမမီရောမမမီရောအဲ့လိုမျိုးတွေပါနော်ရန်နောက်ပြီးတော့အိမ်မှာဘွေးယူပြီးတော့လေအဲ့ဒီအမီဘွေးယူပြီးတော့လေဒီအိန္ဒိယရောက်တာဒီအိန္ဒိယမှာလည်းဆယ်ပြည့်လောက်ကြာခဲ့တယ်ဟုတ်ဆိုတော့ဒီကအဲ့မှာလို့အိန္ဒိယမှာအဲ့တော့ဘွေးမှာဆိုတော့အမနာကဟိုပညာအရန်တော်ပြီးတော့အလုပ်ကြတော့မင်းသမီးလုပ်ဖြစ်သွားတယ်ပညာနဲ့မင်းသမီးဖြစ်သွားတာမထင်မှပဲနဲ့ဖြစ်သွားတာပေါ့နော်မထင်လိုက်ဘူးသမီးမင်းသမီးလုပ်လိုက်မယ်လို့ဘယ်သူမှမထင်ဘူးနော်သူလည်းဒီလုပ်မယ်လို့မစဉ်းစားစိတ်လည်းမရှိဘူးတကံပေါ့နော်ကံပေါ့လေသူကလည်းမမီးသမီးလုံးမဲဆိုဖုန်းလာတဲ့အခါမှာလေအဲ့လေ over တပည့်ကမင်းမီးလို့နောက်နောက်ဆုံးတော့အိန္ဒိယမှာ
ตัวกาปีวาโรนี่กระโดดเว้ยป่ะเนาะมันมีเนี่ยเดี๋ยวละแค่สุดเปล่าเลยทีมาตัวพี่แล้วมาตุกระโดดเว้ยดีบาดิตัวเพรสเชอร์ดีบาดิจี้ลงมาเลยอ้าวมาอยู่ไม่มีเลยค่ะล่ะสออันนี้ออลอันนี้ไม่รู้ป่ะเนาะคนน่ะแม่เลยไปก้าวมาสาแล้วแล้วโทรเลยไม่เอาไปว่าแม่ไม่สิอยู่ก็โอเคแต่ผมบอกว่าเนี่ยนะอ๋อพี่อ่ะไม่รู้พี่อ่ะอารมณ์ตัวเนี่ยด้วยจริงๆเนี่ยไม่ได้มีจริงอารมณ์เนี่ยไปด้วยเนี่ยไม่ได้จริงว่
ပြောတော့ရခါကျတော့လေမပြောအော်တမီးဘဲလို့ကိုလုံးတယ်အဲ့လိုကိုသူကတော့အောင်မြင်အောင်လုပ်မှာပဲဆိုတော့ကိုကယုံကြည်တယ်လေဟောငါတမီးကဘာမှမဆိုသူလုံးမယ်ဆိုလုံးတော့မယ်မမီးတမီးလုံးမယ်ဆိုတော့သူအောင်မြင်အောင်လုပ်တော့ဆိုကိုကစိတ်ချယုံကြည်တော့လေတကယ်လို့တမီးစိတ်ချမ်းသာတယ်လို့ကတော့တမီးစိတ်ချမ်းနိုင်ပြီတော့ပဲတကယ်ပြောပြလိုက်ပြောပြလိုက်ကွာငွေချိမ်းပိုင်းပြတော့လည်းကောင်းဆိုသူကဆက်ရှင်နေ
ဖြစ်တယ်လေအဲ့လိုမျိုးပဲနေစူးစမ်းရတယ်ပေါ့နော်အဲ့လိုမျိုးပဲနေနိုင်အောင်ဘာလို့အမေကိုစိတ်မစင်းစေချင်တာပါပေါ့